ဇီကိုမျိုးကအများသုံးတောက်သုံးရေကန်ကိုလူတယောက်ကခြံဝင်းခတ်လိုက်ပြီးသိမ်းပိုက်လိုက်တာကြောင့်ဒေသခံတွေကမကြေနပ်ကြောင်းဆန္ဒပြခဲ့ပါတယ်။ဒီသတင်းကိုမင်းညိုကပေးပို့ထားပါတယ်ရှင်။ပြည်သူပြည်တရားစုံကဏ္ဍအတော်ရှင်းဝအမြန်တော့လူမျိုးရေးတို့ရေးပဲခိုးနောက်ချမ်းဇီကိုမျိုးအမှတ်၄ရပ်ကွက်ထဲမှာရှိတဲ့အများသုံးတောက်သုံးရေကန်ကိုပုတ်ကလေးကပိုင်အဖြစ်ဦးစော်ဝမ်းကဝင်းခတ်လိုက်တာကြောင့်ဒီရေကန်ကိုအားထားနေရတဲ့ဒေသခံတွေကလက်မခံပဲအရင်လိုအများပိုင်အဖြစ်ဆက်လက်ထားရှိဖို့ဆန္ဒပြကြတာလို့ပြောပါတယ်။ကောင်းကောင်းကမလို့တဲ့ဟာမင်းနဲ့ဘာပတ်သက်လဲဒီကံနဲ့ဒါတော့အများပြည်သူပိုင်တဲ့ကံပဲလို့ဒီလိုကျွန်တော်တို့ပြည်သူလူထုကပြောခဲ့ပါတယ်အဲ့တော့ငတ်ကံကာဘာဖြစ်လဲဆိုပြီးတော့ပြောတဲ့အခါမှာအချင်းပွားပြီးတော့ကျွန်တော်တို့စကားများခဲ့ကြလာရောက်ပြီးဈေးကုန်းမျိုးပေါ်ရှိမီဒီယာတွေကနေပြီးတော့တတိယယူတယ်ဓာတ်ပုံတွေရိုက်တယ်မှတ်တမ်းတွေတင်တယ်ဒါပေမဲ့အဲ့ဒါတွေကခနဲ့အထိဘာမှဖြစ်မလာဘူးဒါကြောင့်မို့လို့ကျွန်တော်တို့အခြားမီဒီယာကိုဖိတ်ခေါ်ပါတယ်ဖိတ်ခေါ်တဲ့အခါကျလဲကြရောအဲ့ဒီမလာအဲ့ဒီမီဒီယာတွေမလာနိုင်အောင်လို့အမျိုးမျိုးပိတ်ဆို့ခဲ့ပါတယ်ဒီရေကန်က1964ခုနှစ်ကဦးစိန်ထွန်းဒေါ်ရင်ရင်တို့ကကံဦးသာသနာ့ကြီးတာဖုန်ကြီးเจ้าမှာရေဆက်ချပြီးရက်ွက်ကိုလှူဒန်းခဲ့တဲ့ရက်ွက်ပိုင်ရေကန်တခုလို့ဆိုကြပါတယ်ကျွန်တော်တို့ပထမတိုင်တာရက်ွက်အုပ်ချုပ်မှုကိုတိုင်တယ်တိုင်လို့ရက်ွက်အုပ်ချုပ်မှုကလုံးဝသူရှင်းလို့မရတဲ့အတွက်မြို့နယ်အုပ်ချုပ်မှုလည်းတိုင်ပါတယ်မြို့နယ်အုပ်ချုပ်မှုကလည်းလုံးဝသူဖြစ်ရှင်းလို့မရပါဘူးရုံးတော့တက်ပါဆိုကျွန်တော်အခုဟိုရုံးမှာကျွန်တော်တို့တရားစွဲခံရပါတယ်ရှင်းဦးပါဒီကံကိုအမတ်တရက်ကွက်ကအင်ဂျင်900ကျော်နဲ့ကံအနာကအလဲတန်းချောင်းကကျောင်းသား400ကျော်လောက်ကတောက်သုံးရေအတွက်အသုံးပြုနေရပါတယ်ပြီးခဲ့တဲ့မေလ9ရက်နေ့ကခြံခတ်ပြီးအသုံးပြုခွင့်ပိတ်ပင်လိုက်ပြီးကံပေါ်ကိုတက်ရောက်ခဲ့တဲ့ဒေသခံ9ယောက်နဲ့ကံမူလပိုင်ရှင်ရဲ့တမီးကိုပါပိုင်နဲ့ကျူးလွန်မှု400ချိန်ချောက်မှု906တွေနဲ့တရားစွဲဆိုခဲ့ပါတယ်ဘာကြီးဦးစိန်တော်လှူခဲ့တယ်ဆိုပြီးတော့ပြောထားတဲ့အတွက်ကြောင့်လူပြည်သူလူထုကလည်းပြောပါတယ်ဒါကြောင့်မလို့လဲဒီပြည်သူပြည်သားတွေကလည်းခုချိန်မှာဝင်းနေရတဲ့ခါကံရံတဲ့အတွက်ကြောင့်မလို့ဒီလိုဆန္ဒတွေကိုထုတ်ဖော်ရတာပါနောက်ပြတော့လည်းပဲဒီကံလေးကိုပဲအားကိုးပြီးတော့မီးရေထင်းရေတောက်တောင်းရေကံရေစုံမို့လို့လူပြည်သူလူထုတိုင်းရလည်းပဲကြိုက်နှစ်သက်ပါတယ်ဒီအတွက်ကြောင့်မို့လို့ဒီလိုဆန္ဒဖော်ထုတ်တာပါဒီဆန္ဒပြပွဲကိုဩဂုတ3ရက်နေ့မှာပြုလုပ်တာဖြစ်ပြီးအမှတ်တရက်ွက်ဆရာဆန်လန်းရွာမာလန်းမြရရနာလန်းပြည်ရန်ကုန်လန်းတင့်တဖာလန်းရုံလန်းတွေကနေထွေအုပ်ရုံးရှိထိတွားပြီးဆန္ဒပြသခဲ့ကြပါတယ်သုံးပုံဖွဲ့ပြီးတော့ကျွန်တော်စစ်စစ်ဆောင်ပြီးဖြစ်ပါတယ်အဲ့ဒီစစ်စစ်ဆောင်ချက်ကိုလည်းပဲပတ်စံရခရင်ခရိုင်အထွေထွေအုပ်ချုပ်ရေးဦးတည်ဌာနနဲ့တင်ပြပြီးဖြစ်ပါတယ်။ဒီနေရာမူလပိုင်ရှင်ဖြစ်တဲ့ပုံပုံများနေမျိုးပေါ့နော်။လက်ရှိဟလာပိုင်မာတဲ့ဆိုတဲ့ပုံပုံများသူတို့ဒါရောင်းဝယ်လုခွေကြတာပေါ့လေ။လုခွေကြတာပေါ့။ဒါ39လမ်းနာအရင်တော့မလို့လမ်းနာ39ပေါ့နော်။ဒါလည်းကြာပြီးသားဖြစ်ပြီးသားပါ။ဒီကံပါတဲ့မြေကွက်ကိုဦးစော်ဝမ်းက1988ခုနှစ်မှာမူလပိုင်ရှင်ထံကဝယ်ယူထားလိုက်ပြီးလမ်းနာ39ရထားပြီးသားဖြစ်ပါတယ်။ဒါပေမဲ့နောက်ပိုင်းငါးမြသူတွေအမိုက်ပုံသူတွေများလာတာကြောင့်ခြံဝင်းခတ်လိုက်ရတယ်လို့ဆိုပါတယ်။အဲဒီနောက်သူ့ကိုလာပြီးချိန်ချောက်တာကြောင့်တရားစွဲခဲ့တယ်လို့လည်းပြောပါတယ်။ဒီကံကိုအခုလည်းအများသူက30ခွင့်ခွင့်ပြုထားတယ်လို့စာတင်ကြောင်းအတွက်ကိုလည်း3ခွင့်ပြုထားတယ်လို့လက်ရှိရေကန်ကိုဝင်းခြံခတ်လိုက်သူဦးစော်ဝမ်းက DBB ကိုရှင်းပြပါတယ်။ကျွန်တော်မင်းညိုချိုးပင်ကောက်မြို့ကနေပြပို့တာပါ။